Spain Blue Jay Barcelona တင်းနဲ့ရှင်ပြိုင်ကစားရမယ်။မြန်မာ U12 တင်းရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ဩဂုတ်လ24ရက်နေ့ကနေ28ရက်နေ့ထိဂျပန်နိုင်ငံကအိမ်ရှင်ပြေးလက်ခံကျင်းပသွားမယ်2023 Junior Soccer World Challenge ပြိုင်ပွဲရဲ့အောက်စုမဲခွဲဝေမှုအရာမြန်မာတင်းဟာအောက်စုစီမှာစပိန်ထိပ်သီးကလပ် Barcelona အသင်းပါဝင်ဂျပန်ကလပ်အသင်းတွေနဲ့တအုပ်စုတွေကြာရောက်နေပါတယ်။2023 Junior Soccer World Challenge ပြိုင်ပွဲကိုဂျပန်နိုင်ငံချီဘာမြို့မှာကျင်းပသွားမှာဖြစ်တယ်လို့ကမ္ဘာရရကလူငယ်အသင်းပေါင်း32သင်းဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပြီးအောက်စု၈အောက်စုခွဲပြီးကျင်းပသွားမှာဖြစ်ပါတယ်။အောက်စုပွဲစဉ်နဲ့အားလုံးရှင်ပြိုင်ကစားပြီးခဲ့ရင်တော့အောက်စုပထမ၈သင်းနဲ့အောက်စုဒုတိယ၈သင်းတို့က16သင်းအဆင့်ရှုံးထွက်ပွဲစဉ်တွေကိုတက်လှမ်းခွင့်ရရှိမှာဖြစ်ပြီးရှော့တ်ပွဲစဉ်တွေကိုရှင်ပြိုင်ကစားရမှာဖြစ်ပါတယ်။ပြိုင်ပွဲရဲ့မဲခွဲဝင်မှုရာမြန်မာသင်းရအောက်စုစီမှာစပိန်ကလပ်ဘာစီလိုနာလူငယ်တဲ့ဒီဝါဟော့စထရင်ယူနိုက်တက်တဲ့ချီဘာယူဆက်နဲ့အသင်းနဲ့တအုပ်စုရဲကြာရောက်နေတာကြောင့်ဒီပြိုင်ပွဲကိုပထမဦးဆုံးအကြိမ်ပြေဝင်ရောက်ရှင်ပြိုင်တဲ့မြန်မာသင်းအနေနဲ့ပြိုင်ပတ်အသင်းတွေစီကနေအတွေ့အကြုံကောင်းတွေရယူရမှာဖြစ်ပါတယ်။မြန်မာသင်းရှင်ပြိုင်ကစားရမယ့်အုပ်စုအနေထားနဲ့ပတ်သက်ပြီးမြန်မာသင်းရဲ့နီးပြတ်အဖွဲ့ဝင်တဦးကတော့ဒီပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်တဲ့အသင်းတွေကအားလုံးအသင်းကောင်းတွေပါအဆူအနေထားရကျွန်တော်တို့ရှင်ပြန်ရမယ့်အသင်းတွေကကျွန်တော်တို့ထက်ပိုကောင်းတဲ့အသင်းတွေပါပဲသူတို့စီကနေကျွန်တော်တို့ပြိုင်ပွဲကစားရင်အတွေ့အကြုံကောင်းတွေရယူရမှာပါဘာစီလိုနာလူငယ်အသင်းနဲ့ရှင်ပြန်ကစားရမယ့်အဖွင့်ပွဲစဉ်တွေတော့ရင်ခုန်မိတယ်လို့သူ့ရဲ့အမြင်ကိုပြောပါတယ်2023 Junior Soccer World Challenge ပြိုင်ပွဲကိုဝင်ရောက်ရှင်ပြန်မယ့်မြန်မာ U12 အသင်းကိုဖွဲ့စည်းနိုင်ဖို့အတွက် U12 ကစားသမားရွေးချယ်ရေးအဖွဲ့နဲ့မြန်မာ U12 အသင်းရဲ့နီးပြအဖွဲ့တို့ကပြီးခဲ့တဲ့ဇူလိုင်လ14ရက်15ရက်16ရက်18ရက်တွေမှာမြန်မာပြည်အထက်ပိုင်းမန္တလေးမြို့နယ်မြန်မာပြည်အောက်ပိုင်းရန်ကုန်မြို့တွေမှာကစားသမားရွေးချယ်ပွဲတွေကိုပြုလုပ်ခဲ့ပြီးပထမဆုံးကစားသမားအယောက်40ဦးနဲ့စတင်ဖွဲ့စည်းခဲ့ပါတယ်မြန်မာယူဆက်နဲ့အသင်းတော်ရွေးချယ်ထားတဲ့ပထမအဆင့်ကစားသမား40ဦးတွေကကစားသမား15ဦးအောက်ကိုရှော့ချခဲ့ပြီးမြန်မာယူဆက်နဲ့အသင်းဟာပနမကစားသမား25ဦးနဲ့စခန်းသွင်းလေ့ကျင့်မှုတွေကိုဆက်လက်ဆောင်ရွက်လျက်ရှိသလိုခြေစမ်းပွဲတွေကိုလည်းရှင်ပြိုင်ကစားလျက်ရှိပါတယ်မြန်မာယူဆက်နဲ့အသင်းဟာအောက်ဂုလာဒုတိယပတ်မှာတော့ပနမရွေးချယ်ထားတဲ့ကစားသမား25ဦးကနေအပိသက်ကစားသမား18ဦးကိုရွေးချယ်ပြီးဂျပန်နိုင်ငံမှာကျင်းပပြုလုပ်မယ့် 2023 Junior Soccer World Challenge ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်မှာဖြစ်တယ်လို့ MFF ကထုတ်ပြန်ကြေညာသိရပါတယ်မြန်မာယူဆက်နဲ့အသင်းဟာ2023 Junior Soccer World Challenge ပြိုင်ပွဲရဲ့အုပ်စုပွဲစဉ်နေ့ဖြစ်အောက်ဂုလာ24ရက်နေ့မန္တလေးပိုင်းမှာ Barcelona လူငယ်တဲ့နေ့လယ်ပိုင်းမှာ Chiba ယူဆက်နဲ့အသင်းအောက်ဂုလာ25ရက်နေ့မန္တလေးပိုင်းမှာဒီဝါဟော့စထရင်ယူနိုက်တက်အသင်းနဲ့ရှင်ပြိုင်ကစားရမှာဖြစ်ပါတယ်အခုတင်ဆက်ပေးခဲ့တာကတော့စပိန်ဘလူးကြီးဘာစီလိုနာအသင်းနဲ့ရှင်ပြိုင်ကစားရမယ်မြန်မာယူဆက်နဲ့အသင်းရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြည့်ရှုအပရိတ်အတွက်အားလုံးကိုကျေးဇူးတင်ပါတယ်